အလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Ghost Story World Channel ရနေပြီးတော့ကြိုဆိုလိုက်ပါရစေ။ပရိသတ်များရှင်ဒီကနေ့မှထုံလင်းတင်ဆက်ပေးကြတာတော့စာရေးသူရည်ရည်ထဲရေးသားထားတဲ့နှင်းဝိညာဉ်မြူဟောင်းဆိုတဲ့စိတ်ဝင်စားဖို့အပိုင်း၃ကိုဆက်လက်ထုံလင်းတင်ဆက်ပေးမှာဖြစ်ပါရစေရှင်။ဒီတော့ကျမတို့ဇာတ်လမ်းမစအသေးခင်မှာ comment အောက်မှာဆိုရင်တော့နိုင်မဲ Story ဆိုတဲ့ Channel အသေးရဲ့ link လေးကိုချပေးထားပါရနော်။အဲ့ထဲဝင်ပြီးတော့ subscribe နဲ့ like လေးလုပ်ပေးပါအောင်ရှင်။ဂျေဇုတမားရေဒါဆိုရင်တော့ဒီကနေ့မှထုံလင်းပေးမယ် နေဝိညေမျိုးဟောင်းဆိုတဲ့အပိုင်းတုံးကိုဆက်လက်ထုံးလွှဲတင်ဆက်ပေးပါပြီရှင်။ကျွန်ုပ်ဘဝရဲ့ကံကြမ္မာတစ်ဆစ်ချိုးအဲ့လီတခုဒီအဖြစ်အပျက်တွေဟာဆိုရင်တော့ဘဲဟူအစရှာမရတကယ်တို့ရှုပ်ထွေးနေရတယ်။ကျွန်ုပ်ရဲ့ဘဝလေးကိုတန်းတန်းမတ်မတ်ဝင်လာခဲ့တဲ့ဒီနေ့ကတော့တက္ကသိုလ်ပေါင်းစုံအာကစားပြိုင်ပွဲနဲ့ကျွန်တော်ဟာအာကစားထဲမှာအပြေးပြိုင်ခြင်းကိုလွန်စွာဝါဒနာပါတဲ့သူဝါဒနာပါတဲ့အကြောင်းရင်းလေးရှိတဲ့အဲ့ဒီအကြောင်းမှာငယ်စဉ်ကလေးက ကျွန <laughs> ်တော်အပြေးတန်နေတပ်တူရရူရီနဲ့အပြေးတန်နိုင်မှာလေကျွန်ုပ်ဖဲအနိုင်ရခဲ့တာကိုအနိုင်ရမန်းတီးတဲ့အခါအလိုလိုပြိုင်ကြလာတို့တွေကျွန်တော်ဟာပြေးခြင်းကိုဝါသနာပါတယ်အလျောက်တာတူကိုပြေးလို့ပဲနေခဝေးဝေးဟိုတာပြေးလို့တယ်တာဝေးပြေးတိုင်းမှာကျွန်ုပ်ရဲ့ခန္ဓာကိုယ်လေးမှာလေထဲမှာလှစ်ခနဲလှစ်ခနဲအဲ့ဒီခံစားမှုမြို့ရတော့မြည်တိအရာနေမှာမလဲနိုင်အောင်လို့ဖြစ်ရတယ်လေထဲမှာလွင့်မျောနေခြင်းဟာကျွန်ုပ်အင်မတန်စိတ်နှစ်သက်တဲ့ ပတီအယုံမဲ့ဖြစ်တဲ့ကျွန်တော်မမကစားရအောင်ဆိုရင်တော့မနေနိုင်မအောင်ဆိုတဲ့လူဒဏ်စားမျိုးဖြစ်နေတယ်။သို့တော်လည်းမတော်တဆကားတိုက်ခရာပေနောက်ပိုင်းမှာကျွန်တော်မလွန်ဆွာချိမျက်နူလာတဲ့အာကစားကိုယန္နာထားရတဲ့အတွက်စိတ်ထဲမှာမချိမခမ်းသာဖြစ်နေတယ်။တက္ကသိုလ်ပေါင်းဆောင်အာကစားပြိုင်ပွဲရှိတဲ့အတွက်ကျွန်တော်မဝင်ရောက်ရှင်ပြိုင်ခြင်းမပြုနိုင်သေးတယ်တအားလို့မိခင်ဝိဇာနဲ့တိတ်ဗန်တက္ကသိုလ်ကြီးမှာအာကစားသမားတွေကိုအားပေးဖို့အတွက်꿜နေကိုရောက်ရှိလာခဲ့တယ်။ကျွန်ုံတဲ့အတူ ကိုယ်နိုင်ကြီးဝင်းစွေနဲ့ဆန်ဒီတို့လည်းလိုက်ပါလာတဲ့အားကစားပြိုင်ပွဲကိုဖွင့်လှစ်ကြအောင်စည်ညာပေးရနောက်တာတူအပြေးပြိုင်ပွဲတွေစတင်ခဲ့လေတယ်။အမျိုးသမီးတာတူမီတာ၁၀၀၂၀၀ပြိုင်ပွဲမှဆိုရင်တော့ကျွန်တော်တို့ဝိတ်စာနယ်သိပ်ဗတ်တက်ကတူမှညသူစာကပထမဆုကိုဆွခုသွားခဲ့တယ်။ညသူစာမှာတတိယနဲ့ចောင်းသူဖြစ်ပြီးတော့ကျွန်တော်နဲ့လီကျင့်ပေါ်လီကျင့်ပဲဖြစ်ပြီးတော့သူမကိုလက်ခုပ်တန်တစ်ပြောင်းပြောင်းနဲ့အားပေးခဲ့တယ်။အဲဒီနောက်အမျိုးသမီးမီတာ၄၀၀ပွဲစဉ်ကျင်းပတယ် ညသူစာလဲပါရတဲ့အတွက်ကျွန်တော်တို့အုပ်စုမှအပေးရနဲ့ကြည့်ရှုကြရပါတော့ညသူစာကလဲနမက်တဲ့လိုက်မှနေရွလိုက်တယ်နမက်နဲ့လိုက်မှအမျိုးသမီးလေးတယောက်ကနေရွလိုက်ရကျွန်တော်လဲအမှတ်တမဲ့ကြည်နေမိတော့တယ်သူမမှာဖြူဆွတဲ့အသားရည်ရှိပြီးသူမဟာအဖြူရောင်တီရှပ်နဲ့အဖြူရောင်ဘောင်းဘီတွေကိုဝတ်ဆင်ထားပြီးတော့တာဆာထွက်ဖို့အတွက်စင်ဂျီရှော့ပုံတရံတက်သားကောင်ကိုခြေကန်ထောင်းလိုက်တယ်ဒါဆိုတော့တာထွက်ရံတနက်ပြတ်ဖောင်းလိုက်တာနဲ့ အပြေးမယ်တွေဆွာအားရှိရှိအရှိန်ပြင်းပြင်းနဲ့တာထွက်ခဲ့တဲ့ဂွေးလန်ရောက်တာနဲ့နမက်နဲ့လိုက်မပြေးနေတဲ့အဖြူရောင်အမျိုးသမီးလေးမှာအပြေးမယ်တွေခြေတိုင်းမှာထိုးဖောက်ပြီးတော့ပေါ်ထွက်လာခဲ့လေတော့တယ်။ဒုမရဲ့ခြေလန်းခြေကြီးတွေနဲ့လေထဲမှာဝဲပြန့်နေတဲ့ကဲ့သို့ပြေးခဲ့တာဒုမရဲ့ခြေထောက်နှောင်းရဲ့ပြေးဟန်မှာလေခြေရဟတ်လဲနေတဲ့ကဲ့သို့ခြေထောက်တစ်ချောင်းနဲ့တစ်ချောင်းမှာညစ်ကြီးတော်မှာထိမှထိပါလေစားလို့ဖြတ်နေတာဒုမရဲ့ပြေးဟန်မှာကျွန်ုပ်ရဲ့ပြေးဟန်နဲ့လွန်စွာတူလာတယ်။ ကျွန်ုပ်ခြေလန်းပုံကိုကြည်ာနေ။ငကိုတန်နဲ့အပြေးသမားတရားရဲ့ဖြစ်ဟန်ရှိချောင်းကိုသိတာတယ်။ဒီခြေလန်းမျိုးဒီအပြေးမျိုးဟာရှင်ပြန်ဘတ်တွေကိုအလွဲတကူအနာယူမဲ့ခြေလန်းမျိုးသူမရဲ့ပြေးဟန်ကိုကြည့်ရော။ဟင်းညသူဇာတော့ပထမရမှာရပါမလားမသိဘူး။ကျွန်ုပ်တွေ့ပုံမြင်တယ်။ဟောပြင်းပြင်းနဲ့ပန်းဝင်ခံနေပြီ။အပြေးဟန်ဝစ်ဆုံးပိုင်းရှင်သူမဟာညသူဇာရဲ့ရှင်မပြေးနေပြီအတော့ကိုကွာလာတယ်။သူမထိတ်ဆုံးမှာရှင်ပြန်နေတယ်။ ရေရင်ပြင်းရင်လည်းပန်းဝင်ခဲ့ပြီပေါ့ကျွန်တော်ထင်ထားတဲ့အတိုင်းအဖြူရဝတ်ဆောင်ပိုင်ရှင်ကတူမမီတာ၄၀၀မှာပထမဦးဆုံးပန်းဝင်လာခဲ့တယ်ညာသူစားမှာနှစ်နေဇက်တိုက်ဘူးဆွဲခဲ့သူဖြစ်ပြီးဒီကနေ့ပြိုင်ပွဲမှာလည်းဒုတိယတာယာရရှိခဲ့တယ်။ကျွန်တော်ဟာအဲ့ဒီမင်းကလေးရဲ့ပြည်ဟံကိုကြည်ရင်အမတ်တမရနဲ့အမတ်တရာဖြစ်နေကြည်နေမိတယ်။အဲ့ဒီနောက်တူမဟာမီတာ၈၀၀ကိုဝင်ရောက်ပြေးခဲ့တယ်။ကျွန်တော်ဘလို့ပြမှတ်မသိဘူးသူမရဲ့ပွဲစဉ်တွေကိုလိုက်လံကြည်နေမိတယ်။သူမဟာ မီတာ၈၀၀အပြေးပြိုင်ဘွဲဝင်မှုအတွက် ქვენ လေးကိုရောင်းနေတယ်။ပြိုင်ဘွဲတွေကလည်းမီတာ၈၀၀စတင်ပြေးတဲ့အတွက်တာထွက်မှာခပ်မှမှန်တာပြေးခဲ့တယ်။သူမကလည်းခပ်မှမှန်ပဲပြေးတယ်။သူများတကခပ်မှမှန်ပြေးတဲ့ထက်မှသူမမှာမောပန်းတာရှိပဲနဲ့၈၀၀ဥစားပြီးတော့ပြေးနေတယ်။ဘောလုံးကွင်းတစ်ပတ်မှာမီတာ၄၀၀အကစားသမားတွေမှာမီတာ၄၀၀ကွင်းတစ်ပတ်ပြေးပြီးတဲ့နောက်ကြံတဲ့တစ်ပတ်မှာစတင်ပြီးတော့အားဆိုင်ပြီးတော့ပြေးခဲ့ကြတယ်။ သူမလည်းခြေလန်း జే ကြီးတွင်အားဆိုင်ပြေးကြရာပြိုင်ပွဲဝင်တွင်မီတာ၄၀၀လောက်ပြတ်ထွက်ပြီးတော့ရှင်းရနေဥဆောင်းနေတဲ့သူမရဲ့ခြေလန်းကိုကြည့်ရုံနဲ့ဒီပြိုင်ပွဲမှာသူမတောင်လေးပထမရနိုင်မယ်လို့အတက်သိမြင်ထင်နေရတော့တယ်ပြိုင်ပွဲဝင်တွေဟာပန်းဝွင့်ရံစူးစမ်းပြီးတော့ရှင်းပြနေတဲ့သူမရဲ့ချားရတ်တဲ့ဖွဲခြေလန်းတွေကိုဘယ်သူမှလိုက်ပြီးတော့မမြင်ခဲ့ပဲတဖြည်းဖြည်းပန်းနိုင်တဲ့နီးလာပြီးသူမဟာပန်းနိုင်တဲ့နီးလေးလေးပို့ပြီးတော့အားဆိုင်ပြီးတော့ပြေးနေလေ သူမကိုကြည်ရတီမှာလေးမှာပြန်ဝဲနေတကယ်တော့လွန်စွာကြည်ကောင်းလာပြီ။ကျွန်တော့မှာအာကစားဆိုင်တဲ့ပြင်းထန်လုံတို့ပြပြီးလွန်စွာအပြေးတော်တဲ့သူမကိုလက်ခုပ်တီးပြီးတော့အားပေးလိုက်တယ်။အဲဒီနောက်ကျွန်တော့နဲ့ရှင်ပြိုင်ဘက်ဖြစ်တဲ့ကိုတရာကြီးကိုလည်းသွားရောက်အားပေးခဲ့လေတယ်။ကိုတရာကြီးမှာတာဝေးပြိုင်မွေမှာကျွန်တော့အပြိုင်နဲ့အတွက်သူပထမရခဲ့တယ်။ကိုတရာကြီးခမရဒီပွဲမှာပထမရတာကျွန်တော်အရင်လဲဝန်တာတဲ့ဂုံနဲ့ခုံယူရပြ။ဂျေဇုတမာရကိုကျော်စွာ ဒီပွဲမှာမင်းအနှာယူနေလို့ငါပထမရရတာပါအဲ့လိုလဲမဟုတ်ပါဘူးဗျာဒီပွဲမှာကိုတရာကြီးရဲ့ဆန်ချေရတတော်ကောင်းနဲ့ကိုတရာကြီးနဲ့ကျွန်တော်တို့အုပ်စုလက်ဆွဲနှုတ်ဆက်ပြီးရနောက်ခုံတန်းလေးမှာထိုင်နေတဲ့စကားစမြည်ပြောပြစ်ခဲ့ကြတယ်အမျိုးသမီးမိသားလေးရပြိုင်ပွဲမှာညတုစာမရတာနာရဲกว่าဟုတ်တယ်ဗျာဒီပွဲမှာပထမရရတာဘယ်သူလဲပညာရေးတက်ကတူကမတ်ချရဲတဲ့မတ်ချရဲဟုတ်လား နာမည်လေးကလည်းတမျိုးလေးပဲဟုတ်တယ်။ तू ကရဝန်တိုင်းရင်သူလေးပေါ့။ဩဂုတ္တိယားကြီး तू ့ကိုအရင်တော့ကပြိုင်ပွဲတွေမှာမတွေ့မိပါလားဗျ။ဟုတ်တယ်။ तू ကရွက်ပုံးသည်ဗျ။ तू ကအပြေးလွန်တော်ဝိမဲ့ဝင်းမပြိုင်တော့မသိဘူးပေါ့လေ။ तू အပြေးအသံမှန်တိတဲ့အတန်းပေါ်တွေပြောမှသိရတာ။နောက်တော့တက္ကသိုလ်ပေါင်းစုံအပြေးပွဲတွေဆိုတော့တို့ပညာရေးတက္ကသိုလ်အတွက်ဂုံဆောင်မှု तू ့ကိုโจတင်လေးချင်ပေးခဲ့တယ်လေ။ तू ့ကိုဒီကွင်းမှာကျွန်တော်မတွေ့ရဘူး။ဟုတ်တယ်။ သူ့ကိုတခြားခွဲမှာလေ့ကျင့်ပေးခဲ့တာကျွန်ုပ်အင်ကိုပြင်ရောက်သေးတိုင်အောင်လို့သူမရဲ့ပြည်ဟန်လေးတွေကိုမျက်စိထဲမှာညင်အောင်နေတော့တယ်။နောက်တော့သူမရဲ့မျက်နှာလေးသူမရဲ့မျက်နှာလေးမှာလှပချောမွေ့ရယ်လို့မဆုံနိုင်တော့လေရွက်ချမ်းရေချိုအစစ်မှရှိတဲ့သူမရဲ့အသားအရေကဖြူစွတ်နေတဲ့အတွက်မျိုးငနဲ့ကြည့်မယ်ဆိုရင်တော့ချောရယ်လို့ထင်ရတယ်။သူ့ရဲ့ပြည်ဟန်ပြီးကနောက်သူမရဲ့မျက်နှာလေးမှာတရည်ဝဲဝဲနဲ့ပေါ်လာပြန်네အသားဖြူဖြူမျက်နှာမှာမဝိုင်းမလဲ ရှေးရလူလည်းမမြင်ဘူး။သူမကိုကြည့်လိုက်စဉ်ကျွန်ုပ်ရဲ့မျက်စိတွေမှာအိမ်မက်ထင်အားနှံတံနဲ့အယိုက်ခံရတဲ့မိန်းကလေးရဲ့မျက်နှာဓာအောင်သွားပြီးတော့ကွက်ကနဲမြည်ယောင်လိုက်တယ်။ဒါပေမဲ့ကာမာလေးရဲ့မျက်နှာကပြပြဖြစ်ဖူးလေးနဲ့အိမ်မက်ကိုချမောလာပါတာသူမရဲ့မျက်နှာမှာအဲ့ဒီကာမာလေးနဲ့ခက်ဆင်ဆင်းတူတော့လေအဲ့ဒီကာမာလေးတော့မလှဘူး။ဥမာပြောရမယ်ဆိုရင်တော့မိသားစုတစ်စုမှအလွန်ချမောလှပါတဲ့အမတစ်အုပ်ရှိတယ်။အဲ့ဒီအမမှာညမတစ်အုပ်ရှိတယ်။ အဲ့ဒီညမမအမကြီးလောက်ချမောခြင်းမရှိတော့လေလှပတဲ့အမရဲ့ညမဖြစ်မှန်းတော့သိတာရယ်အဲ့လိုគេတို့ပဲသူမရဲ့မျက်နှာမှာအချောလာဆင်းနေမှမပါဝင်တော့လေတမ်းမှန်ထတော့တားသေးတယ်။အထုသဖြင့်သူမကောမျက်နှာနဲ့သူ့ရဲ့အမကိုမြင်အောင်တကယ်တို့ဖြစ်နေတဲ့ကျွန်ုပ်ရဲ့အိမ်မက်ထရမင်းကလေးအတိုင်းထအလုံးချမောလာတယ်။သူမဟာကျွန်ုပ်ရဲ့အိမ်မက်ထရမင်းကလေးလောက်မလှတော့လေညနာပုံမှန်ထရံတွေကခက်ဆန်းဆန်ဖြစ်နေတယ်။ ကျွန်တော်ဟာဂျာရက်ကိုမြင်ပြီးကလေးကစိတ်မတည်မငြိမ်ဖြစ်ပြီးတော့စိတ်လှုပ်ရှားနေခဲ့တယ်။စိတ်ယောကဆွဲခန့်နေသူကဲတော့ကျွန်တော်ညာဘက်တွေမှာအိပ်မပျော်နိုင်အောင်သူမရဲ့မျက်နှာလေးမှာတရီဝဲဝဲနဲ့ပေါ်လာတဲ့ဘာမှန်းမသိတဲ့တခါမှာတည်ချမ်းပူခြင်းမရှိတဲ့အချွန်လားဆီယင်နဲ့မှမပရှိတဲ့အဲ့ဒီမိန်းကလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပါကြောင့်စိတ်လှုပ်ရှားနေရတာလေ။ဒီမေကွန်းကိုကျွန်တော်အကြိမ်ကြိမ်ကုတ်ကုတ်ကိုပြန်ပြီးတော့မေကွန်းထုတ်မိတာပေါ့။သူမကိုမြင်မြင်ချင်းပဲချစ်မိသွားတာလား။ဒါလည်းမဟုတ်ဘူး။ ဒါပဲလေသူမကိုတွေးကြည့်မြင်မြင်တဲ့စိတ်မထိမရအောင်ဖြစ်နေတာနောက်တနေ့မှကျွန်တော်အဲ့ဒီဝေဒနာကိုမခံစားလို့တဲ့အတွက်ကုစားရတဲ့အတွက်ကုသရာဂျေးစီကိုတောင်းရောက်ခဲ့တယ်ဟာကိုကျော်စွာပါလားမလာစားဘူးအလာထုလာချည်လားဟုတ်ပါဗျာကိစားရှိမှလာရလို့တော့အပြည့်မတင်စေချင်ဘူးကိစားရှိမှပဲလာလာကိစားမရှိပဲနဲ့အလဲသက်သက်ပဲလာလာမင်းအတွက်အမြင်နဲ့တကားဖွင့်ထားပါရဲကွာခြေစုပါပဲဗျာဖွင့်ထားရတဲ့ကကျွန်တော်ဝင်လာပြီဗျို့ ကဲလာပါလာပါကိုကျော်စောရဲ့ပြောပါအောင်ဘာကိစ္စရှိလို့လဲကိုကျော်စောဟမ်ဘယ်လိုอะနေစပြပြီးပြောမှမှတော့မသိတော့ပါဘူးကိုတရားရဲ့ကဲပါဆင်းစားပြတော့ပြောပါနားထောင်ပြပါမယ်ဟမ်ပြောရမယ်ဆိုရင်တော့ဂျာရဲရဲ့ကိစ္စပဲဖြာဂျာရဲရဲ့ကိစ္စဟုတ်လားဂျာရဲကဗာဖြစ်လို့လဲဂျာရဲကဘာမှမဖြစ်ဘူးဒါဖြစ်ပါတော့ဖြစ်နေတာကျွန်တော်မင်းอ่ะဗာဖြစ်နေလို့လဲကျွန်တော်ညညအိမ်မရအောင်ဖြစ်နေတယ် နေပါဦးမင်းအိမ်မရတာနဲ့ဂျာရဲနဲ့ကဗာဆိုင်လို့လေဂျာရဲကမျက်စီထဲမှာတရရရပေါ်လာပြီးတော့အိမ်မရတော့ ਉਹ အော <sighs> ်မောင်ရဂျာရဲကိုခြိုက်နေလို့ကိုမဟုတ်သေးဘူးကိုတရားကြီးကျွန်တော်ပြောတာတလည်းမဟုတ်ဘူးဒါဆိုရင်မင်းကဘာကြောင့်သူ့ရဲ့မျက်နှာမြင်အောင်နေရတာလဲကွာဟမ်ဘလို့ပြောရမလဲတော့မသိတော့ပါအောင်ဗျာသူ့နဲ့ကျွန်တော်နဲ့လေတခါမှမမြင်ဘူးဘူးအရင်ကညမှမြင်ဘူးတာအေးလေမင်းနောင်သူ့ကြောင့်ငါ့ကိုမေးသေးတာပဲကွာ ကျွန်တော်ဟာသူ့ရဲ့ပြေးဟံကိုသဘောကျတယ်ဒါတော့ပဲရှိတာဒါပေမဲ့ညာတိုင်းကျွန်တော်အေးလို့မရတော့ဘူးသူ့ရဲ့မျက်နှာလေးကပေါ်ပေါ်လာလို့ဟင်မင်းဟာတမျိုးကြီးပါလားကွာဟုတ်တယ်ဗျာငါတော့မင်းချောင်ကြတာရူးချင်တယ်လို့ဖြစ်လာပြီကွာရူးတော့မရဘူးနဲ့ုံဗျာခမည်းကျွန်တော်အကူကြီးတစ်ခုပေးပါကဲဘာလဲပြောခမည်းနဲ့ကြရရင်ခင်သလားခင်လာရင်တော့မဟုတ်ပါဘူးဒါပေမဲ့ तू နဲ့တော်တော်ရင်းနေတယ်ကျွန်တော်က तू နဲ့မိတ်ဆက်ပေးပါလားကိုတရားကြီး မဲရပါကြောင့်မိတ်ဆက်ချင်တာလေကျွန်တော်သူနဲ့ခင်ခင်မင်မင်ဖြစ်ချင်တယ်အေးလေမိတ်ဆက်ပြရတာအဆန်းတော့မဟုတ်ဘူးကျောင်းတို့ကျောင်းသားချင်းခင်မင်ရင်းနှီးတာကောင်းပါတယ်မိတ်ဆက်ပြပါမယ်ဒါနဲ့ဂျာရီကဘယ်မှာနေရလဲလှဲတဲ့ကအမျိုးသမီးအဆောင်တစ်ခုမှာနေရတယ်ခမရပြောတော့ပညာရေးတက္ကသိုလ်ကဆိုမင်းအမေအပြောကောင်းပါတယ်ကွာစာမေးပွဲဖြေပြီးလို့ကျောင်းတွေပြေးထတာဘယ်စားအဖွဲ့မှလေဟီးဟုတ်သားပဲနော် तू ကပညာရေးတက္ကသိုလ်နောက်ဆုံးနှစ်ဖြေပြီးပြီ အခုအားကစားပွဲတော်ရှိတာရဲ့တို့ရုပ်ကိုပြန်ရအောင်ဝေးတာရဲ့ကြောင့်မပြန်သေးပဲနဲ့အောင်စဲဆောင်ရင်နဲ့အင်္ဂလိပ်စာသင်တန်းတွေတက်နေတာဒါကြောင့်လဲတဲ့ကအဆောင်မှာငှားနေတာကွာဟာကိုတရားကြီးကတိလာရင်လားဘလို့တိရလဲတိစုံငှားချက်သူမြတ်ကေတီနဲ့ဂျာရီကပညာရေးတက်ကတူမှာတန်းတန်းနေပဲလေနောက်ပြီးတော့အဲ့ရီဂျာရီနဲ့လည်းအတွေ့များတာဆိုတော့သူ့အကြောင်းကငါသိတာပေါ့ကွာခမရနဲ့တလောက်ရင်းနေတယ်ဆိုတော့ကျွန်တော်အတွက်အထကူရတာပေါ့ဗျာလောက်ဆမ်းမကိုတရားကြီးရဲ့ ဒါလုံလောက်ကွာငါငါချက်သူမြကေတေစီကိုအရင်ဆုံးဖုန်းဆက်လိုက်အောင်ပဲပြီးမှဒုသုံးယောက်ဂျာရဲစီကိုတွားကြတာပေါ့အီးအဲ့ဒီကြံကောင်းနေအဲ့လိုနဲ့တပတ်ခန့်ကြာမှကျွန်တော်တို့သုံးဦးဂျာရဲရှိရာအဆောင်ကိုတွားခဲ့တယ်အဲဒီနောက်မြကေတေရဦးဆောင်ပြီးကျွန်တော်တို့ကဂျာရဲနဲ့မိတ်ဆက်ပေးခဲ့တယ်ကိုကျော်စွားကဂျာရဲနဲ့မိတ်ဆက်ဖြစ်နေဆိုလို့ခေါ်လာခဲ့တာဩကိုကျော်စွားကဝိစားတဲ့တိပ်ဗန်တက္ကသိုလ်ကချန်ပီယံကြီးပဲကျမကကိုကျော်စွားကိုသိပါတယ် ဟုတ်လားဗျကျွန်တော်ကတက်ကတူဘောင်းစုံပွဲမှာမှမကြော်ရီကိုတွေ့ဘူးလားဟုတ်ပါရဲ့ရှင်ဒီနေ့ကျောင်းကနောက်ဆုံးနေ့လေဝင်းပြေးပါလို့ဆရာရီကပြောလို့ပြေးပြေးသွားတာဟုတ်တယ်ကျွန်တော်ကတော့ကျမ်းမာရေးသိမ်းမကောင်းလို့ဒီနေ့ပြိုင်မွဲမှာနားထားရတယ်ကျမကအပြေးမပြိုင်မိပေမဲ့အပြေးပြိုင်ရတာဝမ်းသာပါတယ်အဲ့ဒါကြောင့်ကိုကျော်စွားတို့ပြေးတဲ့ပွဲမှာကျမလာကြည့်ခဲ့တာကိုကျော်စွားရဲ့ပြေးဟန်ကိုကျမသဘောကျတယ်လေဗျာអ๋อ ကိုချောစွာကျမအရင်ရှင်းကိုသိတယ်ဆိုလို့အံ့ဩသွားတာလားအဟုတ်ပါခင်ဗျအံ့ဩစရာမရှိပါအောင်ရှင်ရှင်ကအပြေးချန်ပီယံဆိုတော့အားကစားသမားတွေနဲ့အားကစားကိုချစ်တဲ့ပရိသတ်ကရှင်းကိုသိနေတာမဆန်းပါဘူးဒါနဲ့ကျမနဲ့ဘာကြောင့်တီကျွမ်းခြင်းရတာလဲသူမနဲ့တီကျွမ်းခြင်းနဲ့ဆိုရတဲ့အတွက်သူမကလည်းအံ့ဩစွာနဲ့ကျွန်ုပ်ကိုပြန်မင်းလိုက်တယ်ထိုးစင်ကိုတရားကြီးကကျွန်ုပ်ကိုမျက်စပြပြလိုက်တယ်သူကပြောပြလိုက်ဆိုတဲ့သဘောနဲ့မျက်စပြင်လိုက်တော့လေ ကျွန်တော်မှတွေ့တွေ့ချင်းစောင်းတဲ့ထွင်းဆိုတကဲတော့မြင်မြင်ချင်းကလေးကအိမိရပဲနဲ့ခမရရဲ့မျက်နှာလေးကိုတရရဝဲဝဲပေါ်နေတာပါအဲလိုအမှန်တရားကိုဖွင့်ပြောလိုက်မိဆိုရင်တော့အဲဒီမှာပွဲရပြတ်တော့မယ်အဲ့ဒီအတွက်ကျွန်တော်ကအပြားကစားအောင်အယောင်ဝါဒနာပါတာဗျအခုခမရပြေးတာကြည်ရတာပင်ကိုကလေးကအပြေးတံမုံရတယ်တေးတေးချာချာလိချင်းမဲ့ဆိုရင်တော့ညမလေယူစင်ဖြစ်နေဖြစ်သွားနိုင်တယ်အဲဒီလောက်ထိမဟုတ်သေးပါဘူးရှင်စာမေးပွဲအောင်စင်ထွင်တော့ကျမရွာအောင်ပြင်ရမယ် အဲ့ဒီမှာကျောင်းဆရာမအလုပ်ကိုပဲလောကမှာပဲလीနှမျောစရာပြားဒီလောက်အပြည့်တော်တာခမရရွှန်းယူထုတ်ဖို့ပြောက်ကမရတော့ဘူးပေါ့လောကကြီးကဒီလိုပါပဲကိုဖြစ်စင်နာဖြစ်တာမှမဟုတ်ဘဲနဲ့ကံတရားရဲ့စီမံရာအတိုင်းလောကမှာပဲပေါ့အေးပြားခမရနဲ့တည်ကျွမ်းလို့မှမကြမ်းသေးဘူးပြန်တော့မယ်ဆိုတော့စိတ်တောင်မကောင်းတော့ဘူးစိတ်မကောင်းဖြစ်ပါနဲ့ကိုကျော်စွာရဲ့ကိုကျော်စွာပဲချိုးစားပါချိုးစားရင်ကိုကျော်စွာမှလက်ရွေးစင်ဖြစ်နိုင်တာပေါ့ ကိုကျော်စွားရဲ့ပြည်ဟံကလည်းငကူအပြည့်တန်နေဟန်ပဲလေအဖွားတို့ပြောစကားညာဆိုရင်တော့နှင်းပွေမျိုးတော်ကလူသေးလို့ဝင်စားသလားအဲ့လိုတော့ပြောရမလို့ပဲဗျာဘလို့ဘလို့ကျွန်တော်မှာဂျာရဲအမတ်မထင်ပြောလိုက်တဲ့ဇာခါတခုကိုဂျာရဲကအိမ်မက်ကလန်နိုးလာသူတကယ်တို့အလွတ်အလုံကိုထိတ်လန့်တုန်လှုပ်သွားရတယ်နေပါဦးနှင်းပွေမျိုးတော်ကလူတွေကဘာဖြစ်လို့လဲအော်ဒါလားဒါကကျမတို့ယိုရအဲ့ရဝင်ပုံပြတဲ့ဗို့ တဏှာ ይ ဆွေးလဲမမဟုတ်ပါရှင်စက်ပြောပါအောင်မကြရဲအဖွားတို့ရွာကနှင်းပွင့်နှင်းခဲတွေဖုံးလန့်နေတဲ့တောင်တန်းကြီးတွေရှိတဲ့နေရာနဲ့နီးရယ်လေအဲ့ဒီမှာဟိုးရှိရှိတုံးကနှင်းပွင့်မျိုးတော်ဆိုတာရှိတယ်တဲ့အဲ့ဒီမျိုးတော်ကလူတွေကအယမ်းကုန်အပြေးတန်တယ်လေဘယ်လို့အပြေးတန်တယ်လဲဆိုရင်တော့မြေပေါ်ကတော့မတော်ဘူးတဲ့တပဲ့တွေတပဲနဲ့တပဲကိုကူးချိတန်းချိပြီးတော့တွွာတာခနာလေးနဲ့ရောက်သွားတဲ့အာကစားပွဲတွေမှာကိုကျော်စွားရဲ့ပြည်ဟန်ကိုကြည့်ရတာ ကျမတို mm, ့လူမျိုးတွေကအပြေးတန်တဲ့သူတွေရဲ့ပြည်ဟန်တွေကိုတူနေတာ။อืมဟုတ်လိုက်မယ်။မကြရယ်ရဲ့ပြည်ဟန်ကလည်းကျွန်တော်ရဲ့ပြည်ဟန်နဲ့တူတယ်လို့ထင်မိတယ်။ဒါကြောင့်ခုနကကျမပြောတာပေါ့။ရှင်ဟာနှင်းပွင့်တိုင်းမြရာလူတွေပြီတော့လူပြန်ဖြစ်လာတာနေမှာပါလို့။ဒါလို့လဲဆိုတော့ရှင်လဲငကူအပြေးတန်ပြီးပြည်ဟန်ကစက်ဝိုင်းလေးလည်နေတယ်လို့ပဲလေ။အော်ဒါဆိုရင်ခမရကျွန်တော်ရဲ့အကြောင်းကျွန်တော်တက်ပို့ပြီးတော့သိနေတယ်လို့ပဲနော်။အဲ့လိုလဲမဟုတ်ရပါဘူးရှင်။ ကျမအတိုင်းသူတူကျမနဲ့အခုမှတွေ့ရင်မြဲကျမရဲ့စိတ်ထဲမှာရှိတာပုံမှန်လင်လင်ပြောလိုက်တာအမမပါရင်လဲခွန့်လပါအမမပါပါဘူးမကြရဲဒီလိုပြောလိုက်လို့ကျွန်တော်အရှက်ကြီးဝမ်းတာတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဟာနှင်းပွေးမြို့တော်အကြောင်းကိုအရင်စိတ်ဝင်စားတဲ့သူရှင်ရှင်ကနှင်းပွေးမြို့တော်အကြောင်းကိုကြားခုတယ်ဟုတ်လားသူမကလဲလုံးဆွာအန်အောဆွာနဲ့ပြန်မိလိုက်တယ်ကျွန်ုပ်ဖြည့်ရခတ်သွားတာပေါ့နှင်းပွေးမြို့တော်အကြောင်းကြားခုတယ်လို့ဖြည့်ရမဝင်ရဲတယ်လို့ မကြဘူးဘူးလို့ပြရင်လည်းခတ်ချိပြီ။အိမ်မက်ရဲ့အထီးထည့်နဲ့ကြားဘူးတယ်လို့ဆိုရင်လေထုတ်ဖို့ပြောပွန်ဖို့အတွက်အဲ့လိုမပြောဝင်တဲ့ဘဝကဖြစ်နေတာကျွန်တော်မှဒီအဖြေကိုဖြေဖို့အတွက်ကြောက်အန်းအန်းဖြစ်နေစဉ်ကိုတရားရ။အော်ဒါလားနှင်းပွေးမျိုးတော်ကြောင့်ငါကြားဘူးတာ။အဲ့ဒါနဲ့ကြောင်စောက်ပြောပြလို့သူလည်းကြားဘူးနေတာ။အော်ဒီလိုလားမကြရယ်။ကျွန်တော်နှင်းပွေးမျိုးတော်ကြောင့်စိတ်ဝင်စားရပြီဗျ။ဒီနေ့နှတော့ထက်လာအောင်ပဲအဲ့ဒီမျိုးတော်ကြောင့်ကိုသိချင်လို့လာခဲ့ပါရှင့်။ ဒါလို့ညနေခင်းမျိုးပေါ့ကျမကနေငယ်မိုင်းမှာအင်္ဂလိပ်သင်တန်းတွားတက်နေလို့ညနေမှပြန်ရောက်တာတော့မကောင်းပါဘူးပြန်မအောင်မေဗျာဟုတ်ကဲ့ပါကျွန်တော်တို့သုံးဦးမှာမကြရဲနဲ့စကားလက်ဆောင်ပြောပြီးတော့မကုန်နိုင်အောင်လို့စကားပြောပြီးတော့ပြန်ငယ်ကြချင်လေးတယ်လူတစ်ယောက်နဲ့စကားပြောမိသူကနေပြီးတော့သူနဲ့ဆက်ဆက်နေတဲ့အကြောင်းအရာတွေပေါက်ပေါက်လာတဲ့ကျွန်တော်မှာမကြရဲနဲ့မြည်သူတီကျွမ်းရမဖြစ်နိုင်တော့လေတက္ကသိုလ်ပေါင်းစုံအာကစားပြိုင်ပွဲကြီးရဲ့အကျိုးရလတ်ကြောင့်သူမနဲ့ယဉ်နေခဲ့တယ် တိ S <S ု့ကိုစားတွေ့စင်ပါပဲကျွန်ုပ်ရဲ့စိတ်မှာယိုးသားစွာနဲ့တုံ့လောက်ခဲ့တယ်အဲဒီနောက်သူနဲ့စကားပြောမိတဲ့အခါကျွန်ုပ်ရဲ့အိမ်မထဲမှာနှင်းပွဲမျိုးတော်ဆိုတဲ့စကားလုံးကိုသူမရဲ့နှုတ်ခမ်းကနေကြားလိုက်တယ်။သူမဟာနှင်းကဲနှင်းပွင့်တွေဖုံးလွှမ်းနေတဲ့တောင်တန်းကြီးရှိတဲ့နေရာအနီးတစ်ဝိုက်မှာရှိတဲ့ရွာလေးမှာမျိုးဖွာခဲ့တယ်လို့သူမပြောတယ်။အဲဒီနောက်သူမတို့ရဲ့အိမ်အရဝင်ပုံမြမှာနှင်းပွဲမျိုးတော်အကြောင်းတစ်စိစံပြောပြခဲ့လေတယ်။ကျွန်ုပ်တွင်ရင်းနေတဲ့သူဟာကောက်ရိုးတစ်ပင်ဆွဲမိသေးတယ်လား အိမ်မက်ချင်မြင်တစားကိုဆွဲမိတယ်လို့ခံစားရတယ်။ဒီနေ့မှလည်းကျွန်တော်အိမ်လုံးပြောခဲ့ဘူး။အိစေးတောင်းရင်အိမ်မီကိုတည်တော်လဲကျွန်တော်မအိမ်ချင်မှ။အိမ်မက်ပူးချင်မြင်ကိုတစားရရနှစ်စားရရဆွဲထုတ်ချင်တယ်။ကျွန်တော်ရဲ့ဆနာတိုင်းဒီညလဲ노တဝဲအိမ်မက်တို့ကမဲမှုခဲ့တယ်။ဒုတိယမက်တဲ့အိမ်မက်တိုင်းမှာကျွန်တော်ကဟိုးအဝေးမှာရှိတဲ့နှင်းဖုံးတောင်တန်းမှာကနဘာပန်းတွေကိုခဲခဲရင်ရင်ခုကြောက်ထုသမားတွေနေတဲ့ရင်ရွေးဥကျုံနေတဲ့မိန်းကလေးကိုပန်းစီပေးလိုက်တယ်။ အဲဒီနောက်အေဂရီမီပြားရောက်လာပြီးကာမာလီကိုနှင်တမ်းနဲ့ရိုက်တယ်ကာမာလီရဲ့မျက်နာကိုကျွန်ုပ်ဆဲဆဲကျင်းနေစဉ်အိညာအနီလန်တို့ခဲ့ပြန်တဲ့အိမတ်ထဲမှကာမာလီရဲ့မျက်နာကိုထင်ရှားစွာနဲ့ကျွန်ုပ်မြင်တွေ့ရတယ်လွန်စွာချောမောသည့်ဖြစ်ခြင်းကျွန်ုပ်ကလည်းဂျာရဲကိုတရင်းရပြီးတော့သူမရဲ့မျက်နာနဲ့အိမတ်ထင်းကကာမာလီရဲ့မျက်နာကိုနှိုင်းရှင်ကြည့်မိတယ်အလှချင်းကတော့နှိုင်းရှင်တူလို့မမီးပင်ဒါပေမဲ့လှတဲ့အမနဲ့မလှတဲ့ညီမတို့ရဲ့ရုပ်ပုံကဲတို့ ကဆဆန်တူရဲလို့ထင်မိတယ်ဂျာရဲနဲ့တွေ့ရရင်တော့ကျွန်တော်ပျော်ရွှင်မိလေတဲ့။သူမနဲ့စကားပြောနေရရင်တော့ကျွန်တော်ရဲ့စိတ်မှာခြမ်းပြင်းအေးချနေတဲ့ဂျာရဲနဲ့မတွေ့ရရင်တော့မနေနိုင်လောက်အောင်လို့ဖြစ်မိတယ်။အဲဒီနောက်နောက်တော့ရဲညနေခင်းမှာကျွန်တော်ဂျာရဲရဲ့အဆောင်ကိုသွားခဲ့တယ်။ဟုတ်ကိုကျော်စောပါလားညခင်တီတို့ကိုတီရတို့ရောမပါဘူးလား။အေးဗျာလမ်းကြုံရင်လည်းလှည့်ဝင်လာကြတာမို့တို့ရောဝင်မခေါ်ခဲ့မိဘူး။အော်ရပါတယ်။တတတ် ကျွန်တော်တို့ထိတ်ချင်တာလေးလဲမင်းရင်းနဲ့တခုတ်ခုစားရအောင်လို့ကျွန်တော်တို့ဘယ်လိုသွားရင်ကောင်းမလဲနီနီနာနာအင်းရပဲသွားကြတာပေါ့ဘုသီစော့စားရင်လည်းစကားပြောကြတာပေါ့ရဝန်တိုင်းရင်သူလေးဂျာရဲမှာစကားပြောပွင့်လင်းလာတယ်အင်းရကံကချစ်သူစုံတွေတွေတာအတွားများတဲ့အတွက်ကျွန်တော်ကအဲဒီနေရာကိုသူမကိုခေါ်ရမဝံ့ရဲခဲ့ပြီးဒါပေမဲ့ဒီနေရာကိုသူမကလိုလိုချင်ချင်နဲ့ရွေးချယ်ခဲ့ခြင်းဖြစ်တယ်သူမကိုကျွန်တော်ရဲ့ကားလေးနဲ့တင်ပြီးတော့ခေါ်ဆောင်ခဲ့တယ် ကျွန်တော်တို့ပဲဆိုင်မှာထိုင်မလဲဟောဟိုရေဆန်နာဆိုင်မှာထိုင်မယ်လေဘူတိကျောင်းဆိုင်ကိုဝင်အကျော်ကူမှာဆိုင်နဲ့စကားပြောခဲ့တယ်မကြရယ်ကျွန်တော်ခမ ्यास ီယုံလာတာမအံအောင်လားမအံအောင်ပါဘူးကိုကျော်စွာရှင်သမီးစီုံတနေ့နေ့မှရောက်လာလိမ့်မယ်ဆိုတာတီးပြီးသားမကြရယ်ရဲ့ပိုက်ထဲမှာပုံနာလေးရှိနေတယ်တွေ့တယ်နော်ပုံနာတော့မရှိပါဘူးရှင်ဒါပေမဲ့ရှင်ဟာနှင်းပွဲမျိုးတော်ချေအချောင်းကိုစိတ်ဝင်စားပုံရနေတယ် အဲ့ဒီနေရာနှင်းပွဲမျိုးတော်အကြောင်းကိုရှင်ကအသာပြောပြီးတော့ပြောပြလိုက်မိတယ်လေရှင်ကအဲ့ဒီမျိုးတော်အကြောင်းကိုအရင်ကသိချင်နေပုံရတာဒီတော့ဒီအကြောင်းကိုသိချင်ရင်ရှင်ဟာကျွန်မဆီအောင်လွယ်ပြီးတော့ရှင်ပဲတောင်းမိရမလားမဟုတ်ဘူးလားတဲရောက်တာပေါ့မကြရယ်ကျွန်တော်ကအဲ့ဒီမျိုးတော်ရဲ့အကြောင်းကိုအရင်ကသိချင်တာဟိုနေတွေကပြောပြမယ်ဆိုလို့ကျွန်တော်နားထောင်နေနေတာဗျာဟုတ်ပါတယ်ဟိုနေကလေးကပြောပြချင်တာဒါပေမဲ့အချိန်မရှိလို့တော့မပြောပြတာဟုတ်ပါတယ်ကျွန်တော်ကလည်းအဲ့ဒီကသိပြီးတော့ အိမ်လေးမှာစကားရင်အများကြီးပြောရမေးရတာအားနာနေလို့တတက်ရှင်ကနှင်းပွဲမျိုးတော်အကြောင်းဘာဖြစ်လို့သိချင်တာလဲအင်းဘလို့ပြောရမလဲရှင်ကနှင်းပွဲမျိုးတော်နဲ့ပတ်သက်ပြီးတော့တခုခုစက်ရွယ်နေသလားကျမမေးတာကမမှန်ပြေပါရှင်နဲ့ကျမရဲ့ကြားမှာအဖြူရောင်တတ်တတ်မှုဘာမှဖုံးကွယ်စရာမရှိဘူးလို့ထင်တယ်ကျွန်တော်ကရိုးသားတဲ့ရဝါမာလေးရဲ့နှင်းပွဲမျိုးတော်အကြောင်းကိုကြားလို့လာတယ်ကျွန်တော်ရဲ့အကြောင်းကိုလိညာပြီးတော့မပြောချင်လို့အမှန်တိုင်းပြောရင်ဆုံးဖြတ်လိုက်တယ် ကျတော့ကားတိုက်ခံရပြီးတော့ဥက္ကမှာဒဏ်ရာရသွားတယ်။အုန်းနောက်ထဲမှာသွေးခွဲသွားလို့ဆေးရုံမှာတက်ပြီးတော့ကုသခဲ့ရတာ။အဲဒီနောက်ပိုင်းအိမ်ပြန်ရောက်လာတော့နှင်းပွေမျိုးတော်ကျဲချောင်းကိုစားပြီးတော့အိမ်မက်မတော့တာ။အိမ်မက်ထဲမှာဘာရီကိုတွေ့ရတယ်လေ။နှင်းပွေမျိုးတော်ရအယောင်ဆီကားတာပဲ။အိမ်နေလန်းတွေပေါ်မှာနှင်းပွင့်တွေတချို့တော့က်ကျနေတာ။လူရင်းကဆိုဖာလဲချေးပြီးမြင်းမျိုးကိုဆေးပြီးတော့တွားလာနေကြတာ။အဲဒီမျိုးတော်ရဲ့အနောက်ဖက်မှာဆင်းနေတွေဖုံးလွှမ်းနေတဲ့တောင်တန်းကြီးကိုတွေ့ရတယ်။ အင mm. <playing> ်းရ <laughs> okay, so hmm. ouais ှင်ဟာနေပွဲမျိုးတော့အမှန်တကယ်အိမ်မက်မက်ခဲ့တာပဲအဖိုးအဖွားတို့ရှင်းလူကြီးတွေယူဆဆိုရင်တော့ရှင်မယားဖိုးတဲ့နေပွဲမျိုးတော့အကြောင်းကိုမှတ်ရင်တခါကအဲ့ဒီမျိုးတော့မှဘဝတစ်ခုဖြစ်ခဲ့ဘူးလေလို့ဆိုတဲ့တဘောကတော့လူဝင်စားပေါ့ရှင်ဒါဟုတ်ရှင်ယုံမယုံတော့မပြောလိုဘူးကျမကိုယ်တိုင်လည်းအတိအကျမသိဘူးလေနောက်ပြီးတော့အဲ့ဒီလူဝင်စားတွေဟာအခုဘဝမှာလည်းအရန်ကိုအပြေးတန်တယ်လို့ဆိုတဲ့အော်ဟုတ်လားကျမမယားကျမကိုကိုယ်ဝင်ဆောင်ကန်းနေတော့ အိမ်မက်တစ်ခုမှတည်းတဲ့အိမ်မက်ထဲမှာနှင်းပွင့်တန်းပြာလူတစ်ယောက်က"ကျမအောင်လက်ဆွဲပြီးအမိတ်စီကိုလာပို့တာကျမရဲ့ကိုဝမလည်းရွှေငွေလက်ဝတ်လက်စားတွေအပြည့်စုံနေတဲ့။"သူကပြောတယ်"ဒီကလေးကနှင်းပွင့်တန်းပြာလာတာတဲ့။မင်းတို့အချိုးပြို့ရောက်လာတာလို့ပြောတယ်။""နောက်ကျမအောင်မွေးတော့ကျမအရန်အောင်အပြည့်တန်နေ။ဒါကြောင့်မိဘဘိုးဘွားတွေကနှင်းပွင့်တန်းပြာလူဝင်စားတာလို့ပြောတာ။""ဟွန်းဟုတ်လား။ဒါဆိုမက္ကဆာရဲ့ជីလာတော့နှင်းပွင့်တန်းပြည့်အကြောင်းကိုမသိလား။ ဒီလေကြကြတော့မမတ်ဘူးဒါပေမဲ့ကျမတို့ကငိုကလေးရနှင်းဖုံးတောင်တန်းကြီးမှာကြီးပြင်းလာတော့အိမ်မက် theme မှာနှင်းတောင်တန်းစီကိုရောက်သွားတဲ့အကြောင်းတော့ခဏခဏမတ်တာပေါ်ရှင့်ကိုကျော်စွာကမယားဖုတဲ့နေအောင်မတ်တာဆန်းတယ်နော်အဲ့ဒီအကြောင်းကိုကျမရဲ့မိဘတွေကကြားရင်တော့နှင်းပွဲတိုင်းမြာလူဝင်စားတယ်လို့ပြောမှာပဲဟွန်းဟုတ်လားဒါနဲ့မကြရယ်ဆက်ပြောပါဦးအော်ကိုကျော်စွာရေကျမကိုရင်းရင်းနှီးနှီးပဲကြားရဲလို့ပဲခေါ်ပါ ဒါကြတော့ကျမရဲ့နာမည်ကမကြတယ်မဟုတ်ဘူးနန်းကြရယ်။အော်ဟုတ်လား။ကျမကတမီးအချိဆုံးဆိုတော့နာမည်ရှေ့မှာနန်းထည့်ရရယ်လေ။ဒါဆိုတားယောက်ကြားလေးအချိဆုံးဆိုရင်ရောတားယောက်ကြားလေးအချိဆုံးဆိုရင်တော့မုံထည့်ပေးရတယ်ရှင့်။ဟုတ်ပါပြီကြရယ်။ဒါပြည့်ကျမဆက်ပြောမယ်နော်။ရှေးလူကြီးတွေရဲ့အယူအဆကိုပြောတာနှင်းပွင့်တိုင်းပြည်ကလူဝင်စားတွေဟာအယံကူအပြေးတန်တဲ့အပြေးတန်တဲ့ဒုရမ်းဟာနှင်းပွင့်တိုင်းပြည်ကလူဝင်စားမဟုတ်ပေမဲ့ နှင်းပွင့်တိုင်းပြည်ကလူဝင်စားကြီးကသူများနဲ့မတူပဲနဲ့အလွန်ကိုအပြေးတန်နေဆိုပဲကျမကလည်းနှင်းပွင့်တိုင်းပြည်ကလူဝင်စားတဲ့နိုင်လို့ဖြစ်နိုင်တယ်လို့ပြောတယ်ရှဲလူကြီးရဲ့အယူအဆသာမှတ်မယ်ဆိုရင်တော့ကျွန်တော်ရော ಚಾರ တွေပါနှင်းပွင့်တိုင်းပြည်ကလူဝင်စားတွေဖြစ်မှာပေါ့နော်อืมဘယ်လိုပြောရမလဲလူဝင်စားတန်တရားဆိုတာကျမလည်းသိတ်တော်နားမလဲဘူးမင်းကဗုဒ္ဓဘာသာလားဟုတ်ပါတယ်ကျွန်တော်လည်းဗုဒ္ဓဘာသာပဲလူဝင်စားเจ้าကော အမေတို့အမားတို့ကိုမေးချင်တော့ပို့တိလိုက်မယ်ဟုတ်ပါတယ်ဒါပေမဲ့ကျမကပဲအပြေးဝါဒနာပါလို့လာမသိဘူးကိုကျော်စွားရဲ့ပြီးဟံကိုစ াত্র ိုက်ကြတဲ့ကကျမဆိုင်ထင်မှာတမျိုးဖြစ်နေတာဘလို့တမျိုးဖြစ်တာလဲရှေ့ရဲ့ပြီးဟံကကျမရဲ့ပြီးဟံနဲ့တူတယ်လေအေးဗျာကျွန်တော်လဲခမားရဲ့ပြီးဟံကိုမြင်ပြီးကြတဲ့ကခမားနဲ့တီချွမ်းချန်နဲ့ဆိတ်တွေပေါ်လာတာဟုတ်ပါတယ်ကျမကလဲကိုကျော်စွားကိုရင်းရင်းနှီးနှီးကိုခင်မာတယ်ရှင့် ဒါကရှေးပွားရေးစက်ပဲဖြစ်လိမ့်မယ်လို့ထင်နေတော့ဖြစ်နိုင်တာပေါ့ရှင်။ဒါနဲ့နှင်းပွင့်တိုင်းပြအကြောင်းကိုပြောပါအောင်ဗျ။ပြောပြပါမယ်။ရာကျဲအောင်မွေးဖွာခဲ့တဲ့နောက်ခန်းမလို့ရွာကနေမိုင်ပေါင်း၄၅၀လောက်ဆက်သွားမှဆိုရင်တော့နှင်းပွင့်နှင်းခဲတွေဖုံးနေတဲ့တောင်တန်းကြီးတွေကိုတွေ့ရမယ်။အဲ့ဒါကမြမပြေမြောက်ဖက်အစွန်အဖျားကရေခဲတွေဖုံးနေတဲ့တောင်တန်းကြီးတွေပေါ့။အဲ့ဒီတောင်တန်းကြီးတွေရဲ့အရှေ့ဘက်မှာနှင်းပွေမြို့တော်ကြီးတမျိုးရှိခဲ့ဘူးတဲ့။အဲ့ဒီမြို့တော်ကြီး ਨੇ ပပတ်လေမှာ ရွာ ਦੇ အမကြီးဝင်းဟန်ထားတဲ့အဲ့အရာ ሪ အလုံးပောင်းပြီးတော့နှင်းပွဲတိုင်းပြီလို့ခေါ်ခဲ့တာအဲ့ဒီတိုင်းပြဟာလွန်ခဲ့တဲ့နှစ်ပေါင်းအများစွာကလေးကတိရှိခဲ့တဲ့မြမပီမြောင်ဖျားကတိုင်းပြတပီပေါ့အဲ့ဒီတိုင်းပြဟာနှင်းပွဲနှင်းခဲ့ရတဲ့ချို့တော့က်ဖုံးအုပ်နေပြီမဲ့ဈီးပွားကြီးကောင်းမှုပြီးတော့မြို့သူမြို့သား၊နေသူနေသားတွေနဲ့စီကားတိုင်းမြက်လာတဲ့တခြားတိုင်းပြဟာလူရရလဲအဲ့ဒီလိုလာပြီးတော့ကုံရောင်းကုံဝဲကုံသွဲကြီးလုခဲတာလေအဲ့ဒီတိုင်းပြဟာဘာတွေထွက်လို့လဲ အဲ့ဒီတိုင်းပြရဲ့အရှိဘမှာလွင်ပြင်းကျဲရှိတယ်အဲ့ဒီလွင်ပြင်းကျဲကြီးမှာစဘာဆိုင်တဲ့သူအားဆိုင်ဂျုံပြောင်း great food အာလူအဲ့အရာတွေဆိုင်တဲ့သူအားဆိုင်အဲ့ဒါကြောင့်ဆန်နဲ့ဂျုံပေါများတယ်လေဆက်ပြီးတော့ပြောပါအောင်ဗျတချို့ကတော့ရေခဲတောင်ပေါ်တက်ပြီးတော့အမဲလိုက်မို့လို့လောက်ကြတာရေခဲတောင်ပေါ်မှာဘာကောင်းတွေရှိတယ်လဲရေခဲတောင်ပေါ်မှာဆိုရင်တော့အလုံးကရှားပါတဲ့တားကောင်ဖြစ်တဲ့샤ဖိုင်းလို့ခေါ်တဲ့တားကင်ကောင်တွေရှိတယ်တားကင်ဆိုတာတားမင်းကိုပြောတာလား ဟုတ်ပါရဲ့ကိုကျော်စွာအဲ့ဒီကောင်တွေကရေခဲတောင်ပေါ်မှာပဲနေတာရေခဲပျော်ချိန်မှာရေခဲပြင်အောက်ကထိုးထွက်လာတဲ့တစ်ပင်ဝါးပင်တွေရဲ့အရွက်နှုတ်လေးတွေကိုစားပြီးတော့ရှင်းသန်းတာသူရဲ့ခန္ဓာကိုယ်မှာအမွှေးနှုတ်နှုတ်လေးတွေရှိရလေရှဖိုက်တွေကရေခဲတောင်ပေါ်မှာတဘာဝရဖြစ်ပေါ်နေတဲ့စားကျင်းမှာလာစားတာဒီရှဖိုက်တွေကိုဖမ်းရတာမလွယ်ဘူးလူရဲ့အနံ့ကိုနှစ်မိုင်သုံးမိုင်လောက်ကနေအနံ့ခံနိုင်တာအဲဒါကြောင့်သူတို့ပြည့်မဲ့ mouse တွေဟာလေးတိုင်နှုံးကိုအရင်လေးလာရတယ် လေညားနေပြီးတော့ခြောက်ပြရတာသူတို च च ့ကအလုံးကုံနဲ့မျက်နာညာမှန်ပေမဲ့ချက်ချင်းမသိဘူးရေခဲပြင်းနဲ့ရှောက်ပြင်းနေတော့တာအဲ့ဒီကောင်တွေရဲ့အကြီးကောင်ဂျိုးနဲ့အသားအလုံးကိုရအောင်လုပ်ရတယ်ရှက်ဖိုးအသားကင်ထားတဲ့အမြောင်းတွေဆိုရင်တော့ထိပ်ပြီးတော့ဆလုပ်ကောင်းတာအဲ့ဒါကြောင့်အဲ့ဒီရှက်ဖိုးကောင်တွေကိုမောက်ဆိုးတွေကတအားလိုက်ပြကြတာနောက်ပြီးတော့တခြားတိုင်းပြည့်တွေကကြိုက်တဲ့တားကောင်တွေထဲမှာဂရုကောင်လည်းပါတယ်လင်းချီတဲ့ဆေးပြင်းလည်းအသုံးပြတွေဂရုကောင်ကထိုးကြတယ်ဂရုအထီးတွေရဲ့ချက်မှာ အလုံးမွေးတဲ့အမဲရောင်အလုံးလေးဒါမှမဟုတ်ရင်တော့အမောင်းတွေ ਨੇ ပြင်းထန်နေတဲ့အထုံလေးတစ်ထုပ်ပါတယ်အဲ့ဒီအထုပ်လေးကအကြီးပြားတဲ့အသားချားမှရှိတာအနားကလည်းအရန်ကုန်မွေးတာအဲ့ဒီအိတ်လေးကိုခွဲထုတ်ပြီးတော့နေလန်းပြီးတော့ရောင်းကြတယ်กระโด့အိတ်ဟာရောင်းလို့မလောက်အောင်လို့အရန်ရောက်ရတဲ့ပစ္စည်းတခုနောက်ထပ်တမျိုးကတော့ရှစ်ပတိလို့ခေါ်တဲ့အကောင်ရှစ်ပတိလေလားနာမည်ဆန်းလိုက်တာနော်ရှစ်ပတိကနာမည်နဲ့ဆန်းတာမဟုတ်ဘူးရှင့်တဘာဝကလည်းဆန်းတယ် လူစမ်းတာလေးဆက်ပြီးတော့ပြောပြပါအောင်အဲ့ဒီရှီပတိက၆လတက်ပင်ဖြစ်ပြီးတော့၆လမှာအကောင်ဖြစ်တာယောအဲ့လိုမျိုးရှိတယ်ဟုတ်လားဟုတ်ပါတယ်တဘာဝကွာဆမ်းနေနော်ဟုတ်တယ်ရှင့်နောက်တစ်တခါမချွဥ့ပေါ့နော်မချွဥ့ကလေးစေဘံဝင်ဖြစ်လီတော့ရောင်းမလောက်အောင်မှာပဲနောက်ပြီးဂမုံဥရီကလေးစေဘံဝင် ਨੇ နောက်တစ်မျိုးကတော့ရွှေထက်တဲ့ခြောင်းတွေရှိတယ်ဘော်ရင်းတွေရှိတယ်တန်တွင်းတွေလေးထွက်တယ် ပြောမယ်ဆိုရင်တော့တရံသာသာပေါကျွယ်ွားတယ်လို့ပြောရမယ်။နောက်ပြီးအဲ့ဒီအချိန်တုန်းကလေကငွေရီချိုငွေတဲ့လုပ်ငန်း၊ရွှေရီချိုလက်ဝဲရတနာလုပ်ငန်း၊ဗရင်လုပ်ငန်း၊တန်ရီချိုတဲ့ပဘေးလုပ်ငန်း၊မြေအိုးမြေခွက်လုပ်ငန်းတွေကိုတက်မြောက်ခေကြတာအဲ့ဒီတိုင်းပြည့်အတွက်ခုခံဖို့စတိုက်ဖို့ဒါရီကိုလေကိုရံလုတ်ခေကြတာလေ။လေးနဲ့များကတော့အရင်ကတည်းကလုတ်ခေကြတာပြောရမယ်ဆိုရင်တော့တခြားတိုင်းပြည့်တွေကိုဘာမှမမိခိုးဝဲနဲ့ကိုပိုင်လုတ်ဆောင်နိုင်တဲ့အစအစရန်ရပြည်စုံနေတဲ့တိုင်းပြည့်ကြီးလို့ တခြားတိုင်းသမားတွေကလိုချင်လာကြတယ်ဟုတ်တာပေါ့ဗျာဒါပေမဲ့အဲ့ဒီတိုင်းပြည်ကြီးကစစ်တီတော်တွေဘုံမင်းတွေစစ်သူကြီးတွေကဓားခုတ်လှန့်ထိုးမြင်းစီးခြင်းကိုကျွမ်းကျင်တယ်လို့စစ်ချီစတိုင်စနီပရီယားတွေပါကျွမ်းကျွမ်းကျင်ကျင်တက်ရောက်တာနောက်ပြီးတော့အဲ့ဒီတိုင်းပြည်ကလူတွေကတခြားသူတွေနဲ့မတူ ვენ နဲ့ထူးထူးခြားခြားအပြေးတန်တယ်လို့စစ်တိုက်တဲ့နေရာမှာလည်းလှင်မြာဖြက်လက်ပြီးတော့တာကြီးခိုက်ရင်လည်းပြိုးသွားလို့အဲ့ဒီတိုင်းပြည်တို့တခြားတိုင်းသမားသမားတွေကမတားရဲကြဘူး အဲ့ဒီတိုင်းပြည်မှာအုပ်စိုးတဲ့ဘရင်ကြီးနဲ့မိဖုရားကြီးမှာအသက်60ကျော်တဲ့တိုင်အောင်လို့ ठी ညွတ်နန်းလျာသားတော်သမီးတော်တူဦးတယောက်မှမမွေးဖွားသေးဘူးလေ။အဲ့ဒါနဲ့သူတို့ဟာမာလီဖလန်လို့ခေါ်တဲ့တောင်းနဲ့ကိုကတော့တယ်။ကြလိမရဘူး။နောက်ပြီးတော့လန်ကာဖလန်လို့ခေါ်တဲ့တောင်းနဲ့ကိုကတော့ပြန်တယ်။ဒါလည်းကြလိရမရပြန်ဘူး။နောက်တော့မဆန်ဖလန်လို့ခေါ်တဲ့နတ်ဘုရင်ကိုကတော့ပြီးတော့သားသမီးရည်တနာပေးဖို့ဆုတောင်းပြန်တယ်။အဲ့ဒီမှာနတ်ဆရာဟောတာပေါ့။မဆန်ဖလန်ဆိုတဲ့နတ်ဘုရင်ကြီးဟာ သူ့ကိုပူစောပသားတဲ့နှင်းပွေတိုင်းပြဗျံစီကိုချိမြောက်တဲ့အနေနဲ့သူ့ရဲ့သမီးတော်ကိုလူဝင်စားဖြစ်နဲ့လုတ်ပေးမယ်လို့ပြောတယ်။ဒါပေမဲ့သမီးတော်မွေးဖွားတဲ့အခါမှာမွေးကင်းစရွယ်မှာပဲဗျင်မမြောက်ရမယ်လို့အဟောထွက်ခဲ့တယ်။နှင်းပွေတိုင်းပြမင်းကြီးနဲ့မိဖုရားလည်းတာပင်းကြီးယဒနာတာရပါစေမွေးကင်းစရွယ်မှာပဲဗျင်မြောက်ပါမယ်လို့နတ်ဆရာကြီးကိုပြန်ပြောလိုက်တယ်။အဲလိုနဲ့မဆန့်ပလန်စီမှာဆူတောင်းပြီးသေဝကြခင်မှာကူဝင်ရခဲ့တာပေါ့။အချိန်စိတဲ့အခါမှာ သောမလာပါတဲ့သမီးတော်လေးတပါမွေးဖွားခဲ့တဲ့ဘယံကြီးဟာသူ့ရဲ့ကလေးတိုင်းသမီးတော်လေးတုံးလာပြည့်နေမှာနမ်းညွတ်နမ်းလျာမမ်းသမီးလေးကိုဘယင်မအဖြစ်နဲ့တင်မြောက်တဲ့နေကနှင်းမှုတွေရွာပြီးတော့နှင်းတောင်တွေ희ထန်ကြရတယ်။တောင်희တယ်ဆိုတာဘယ်လိုလဲကြရဲ။တောင်တွေရှိုးတွေမြောင်းတွေမှာလီတိုးတဲ့ခါမှာဆဆချင်းမှာတော့အဝေးကလူအုပ်စုတွေစကားပြောတမ်းလို့လို့လေးချုံတမ်းလို့လို့နဲ့တပြေးပြေးတပြေးပြေးကျလာပြီးတော့ဝိုးဝိုးဝိုးအဲ့လိုဆိုတဲ့ပြင်းထန်တဲ့အတန်းတွေကိုကြားရတာ တခါတလေကြောက်တုံးကြီးတွေပြို့ပြီးတော့ဆင်းချလာတဲ့အတန်မျိုးတွေကိုလည်းကြားရတယ်ရှင့်။အော်အော်ဆက်ပြောပါအောင်ဗျ။အဲဒီလိုထူချာဖြစ်စဉ်တွေဟာနတ်ဘုရားရဲ့ကောင်းကြီးပေးတဲ့လို့ယူဆကြတာပေါ့။ဒါပေမဲ့အဲဒီလိုအတန်မျိုးတွေဟာနှင်းမှုတွေရွာကန်နေချိန်ဒါမှမဟုတ်ရွာနေတဲ့အချိန်လေအေးတိုက်တဲ့အချိန်တွေမှာအဲ့ဒီတောင်းတွေပြို့တဲ့အတန်ကိုကြားရတယ်။အဲ့ဒါနဲ့ပဲဘယင်ကြီးဟာသမီးတော်လေးကိုရှင်ကွယ်ပတ်ဘယင်မအဖျောက်နဲ့တင်းမြောက်ခဲ့တဲ့ မဆန်ဖလန်ရဲ့သမီးတော်ဝင်စားတဲ့သူဖြစ်တဲ့အတွက်နန်းဆိုတဲ့ဆာလုံကိုရှင်းมาထားလိုက်တယ်။နန်းဆိုကသမီးအကြီးဆုံးပေါ့။ဒါကြောင့်ဘုရင်မလေးကိုနန်းမဆန်ဖလန်လို့နာမည်ပေးခဲ့တယ်။အတိအပ္ရင်ကတော့နတ်ဘုရင်ရဲ့သမီးတော်ကြီးပေါ့။မင်းတို့ရဲ့တဏှာပြောင်မြန်တွေကလည်းထူးထူးဆန်းဆန်းမဲနော်။ဟုတ်တယ်ကိုကျော်စွာအဲ့ဒီပောင်မြန်လေးတွေကိုအဖွားပြောပြတဲ့အခါမှာနားထောင်ကောင်းကောင်းလို့ကျမတို့ညေပြီးတော့နားထောင်ခဲကြရတာ။ဟုတ်ပါပြီဗျာဆက်ပြီးတော့ပြောပါဦး။ အဲ့ဒီတိုင်းပြည်မှာဘုရင်လုပ်တဲ့သူတွေဟာဓားခုတ်လှန်ထိုးစစ်ချီစတိုက်စားတဲ့စစ်ပညာတွေကိုတက်ကျွမ်းရတဲ့အဲ့ဒါမှကိုယ့်ရဲ့တိုင်းပြည်ကိုဂျူးကြော်ရန်စားလာတဲ့သူတွေကိုကာကွယ်နိုင်ပါလေ။အင်းဒါလဲဟုတ်တာပဲဗျာ။အဲ့ဒါကြောင့်ဘုရင်မနန်ကိုငယ်စဉ်ကည်းကဓားခုတ်လှန်ထိုးစစ်ချီစတိုက်စားတဲ့စစ်ပညာတွေကိုသင်ကြားပေးခဲ့တာဘုရင်မနန်ဟာငယ်ငယ်လေးကဉာဏ်ပညာထက်မြက်တယ်။အဲ့ဒါကြောင့်စစ်ပညာကိုကျွမ်းကျွမ်းကျင်ကျင်တက်မြောက်လာတဲ့ အဲ့ဒီဘယင်မနန်ကိုစစ်ပညာတန်ပေးတဲ့စက်သိနာပတိချုပ်ကြီးမှဘယင်မနန်ထအတတ်နဲ့ငယ်တဲ့တားတော်လေးတစ်ပါးရှိတဲ့စက်သိနာပတိချုပ်ကြီးရဲ့တားတော်အကြီးမို့ဖုံလို့နာမည်ပေးထားတဲ့အဲ့ဒီဖုံငယ်ငယ်လေးကညံအလွန်ကောင်းတဲ့ဖုံကလည်းစစ်တိုက်ခိုက်တာဝါဒနာပါတဲ့သူအဲ့ဒါကြောင့်ဘယင်မနန်နဲ့အတူတူဖုံကလည်းဓာတ်ခုံလန်တို့လေးပြည့်ချဲအတတ်ပညာတွေကိုသင်ပေးခဲ့တဲ့အတွက်သူတို့နှုတ်ဦးစလုံးကစစ်ပညာကိုကျွမ်းကျွမ်းကျင်ကျင်နဲ့တက်မြောက်လာတဲ့ အဲ့ဒီအချိန်မှာတခြားတိုင်းပြည်ကလူတွေဒီတိုင်းပြည်ရဲ့ပေါ်ကျွဲွားတဲ့တယံစားတာတွေစေဘက်ဝင်ဖြစ်စည်းတွေရှိတာကြောင့်မကြာခဏလာရောက်တိုက်ခိုက်ကြတာပေါ့အဲ့ဒီစစ်ပွဲမှာဘုရင်ကြီးရဲ့စစ်သည်တော်ပတိချုပ်ကြီးနဲ့အတူဘုရင်မနန်းရဲ့ဖုံရဲ့စစ်သည်အင်အားများစွာနဲ့ပြန်ပြီးတော့တိုက်ခိုက်ကြတဲ့အဲ့ဒီခါမှာစစ်ပညာပြွားတဲ့နှင်းဘွဲ့တိုင်းပြည်ကိုတိုက်လို့မရပဲနဲ့ရန်သူတွေဟာဆုတ်ခွာသွားကြရတယ်လေသူတို့ဟာတိုင်းပြည်ငယ်လေးတွေကိုတိုက်လို့မရတဲ့အတွက်မကြည်မနှက်ဖြစ်ပြီးတော့အင်အားအမြောက်များနဲ့ ထပ်မှန်ပြီတော့တိုက်ကြပြန်နေอืมဟုတ်တယ်နော်ရှေ့ခက်တုံးကတော့တိုင်းပြပြနေတပြေဆက်တိုက်နေကြတာဟုတ်တယ်ကိုကျော်စွာဒါအနေချက်စက်တွေပဲလေကျမတို့တမိုင်းမှာတင်ခဲ့ရတာပဲဟုတ်ပါတယ်ကြီးနိုင်ငန်းချင်းဆိုတဲ့ ਨੇ ချက်ကျွတ်တော်စက်ပွဲတွေပဲဗျာအဲဒီလို ਨੇ တိုင်းပြပြဆက်တီတွေဟာ22တိုင်းလာရောက်တိုက်ခဲ့ကြတယ်အဲဒီစက်ပွဲတွေကအပြင်းထန်ဆုံးစက်ပွဲတွေပဲနှင်းပွဲတိုင်းမျိုးလိုချင်တဲ့တခြားတိုင်းပြရာလူတွေဒီတချိန်မှာတော့ နေပွဲတိုင်းမျိုးအနိုင်ရအောင်တိုက်မယ်ဆိုပြီးလူအင်အားလက်နက်အင်အားပြည့်နဲ့ခြေတက်လာတာနေပွဲတိုင်းပြလူတွေကလည်းအပြင်းထန်ပြန်ပြီးတိုက်ခိုက်တယ်လေ။မြားရီယာဘလောက်ဖဲဘလုပြန်နေကြလဲဆိုရင်တော့ကောင်းကင်တစ်ခုလုံးမှာမြားရီယာအပြည့်ပဲတဲ့။နေရောင်တောင်မှမမြင်ရတော့တဲ့အဲ့ဒီအချိန်မှာဘရင်ကြီးနဲ့စစ်တင်နာပတိချုပ်ကြီးတို့ကအရွယ်အိုမင်းနေပြီးဘရင်မနန်နဲ့စစ်သူကြီးဖုံတို့ကလမ်းဆန်းတက်ချွနေတဲ့အရွယ်ကိုရောက်နေပြီးအဲ့ဒီတိုက်ပွဲကပြင်းထန်လွန်းလို့ အဲ့ဒီတိ ro, iro, ုက်ပွဲမှာစစ်သည်တော်ဗခြေကြုတ်ကြီးကကြာဆောင်နေတယ်။အဲဒါကြောင့်မြို့ရုံးကိုအရင်မျိုးထပ်ပုံမြင့်အောင်လို့က ਾਇ ရင်ခဲ့တယ်။မြို့ရုံးအတွက်ကတော့အရင်မျိုးရဲ့အနောက်ဘက်မှာရှိတဲ့ကြောက်တောင်တွေကကြောက်တုံးတွေကိုထုခွဲပြီးတော့မြို့တွင်းကိုတဲခဲ့ကြရလေ။ဟုတ်တယ်နော်။ကြောက်တောင်တွေရှိရတော့တပန်းတာရဲလမ်းခေနာတို့မြို့ရုံးလောက်တာတို့အတွက်အထိုးအထွေပြောစရာမလိုတော့ဘူးပေါ့။တဘာဘာတရားနဲ့လူတွေရဲ့နေထိုင်စားသောက်မှုဆက်ဆက်နေတာအံ့ဩစရာပဲကိုကျော်စွာရဲ့ ဒီနေ့ Ghost Story Ball Channel ရကနေထုံးလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူရည်ရည်ထဲရေးသားထားတဲ့နှင်းဝိညာဉ်မျိုးဟောင်းဆိုတဲ့စိတ်ဝင်စားဖို့အပိုင်းတုံးကိုထုံးလင်းပေးခဲ့တာပါရှင်။နောက်တစ်ခါမှာတော့စိတ်ဝင်စားဖို့အပိုင်းလေးကိုဆက်လက်ထုံးလင်းတင်ဆက်ပေး young မှာမို့ကျမတို့ရဲ့ Channel ကိုချစ်ခင်အားပေးကြပါအောင်လို့ပြောကြားရင်းနဲ့နှုတ်ဆက်ပြားစီနော်။နောက်တစ်ခါမှပြန်လည်ဆောင်တွေ့ကြမှာရှင်။ကျေးဇူးတင်ပါတယ်ရှင်။